င်္ဂလာပါခင်ဗျာလွတ်လပ်တဲ့အာရှတန် RF ရဲ့မျက်နှာခင်သတင်းလေးကိုစာပြီးထုတ်လင်းပြပါတော့မယ်စက်တင်ဘာလ9ရက်နေ့ကစာပြီးအော်တိုဘာလ10ရက်နေ့ထိတလားကြအပြည့်ရထားမယ်လို့ကုကံတောင်းတဲ့ရက်ကိုင်းမြောက်ပိုင်းမှာမိသုံးဘွဲကဒီကနေ့ကြီးညာချက်ထုတ်ပြန်လိုက်ပါတယ်ပြည်တွင်းစစ်ပွဲရပ်တန့်ပြီးတွေ့ဆုံဆွေးနွေးနှီးနှိုင်းလုပ်ငန်းတွေလက်တွေ့ကြကြဆောင်ရွက်နိုင်ဖို့အတွက်အပြည့်တားဆိုပြီးကြီးညာချက်မှာဖော်ပြထားပါတယ်အခုလိုကြီးညာထားတဲ့ကာလအတွင်းတက်မတော်ဘက်ကထိုးစစ်ဆင်တိုက်ခိုက်လာမယ်ဆိုရင်နေရအချိန်မီပြောင်းပြီးကုကံကာကွယ်တော်မူလို့လေးဖော်ပြထားပါတယ် တွေ့ဆုံးဆွေးနွေးတဲ့ကာလအတွင်းနှစ်ဖက်ယုံကြည်မှုတိုး쌓နိုင်မှုအတွေ့တိုင်းရင်သားလက်နက်ကိရိယာကတပ်နိုင်တဲ့အပိုင်းကိုစတင်ပြီးလွှဲဆောင်တာဖြစ်တယ်လို့အေအေးအဖွဲ့ပြန်ကြားရေးတာဝန်ခံခိုင်သူခကပြောပါလေ။အနောက်ဘက်မှမိသုံးဘက်ကအခုလိုကြီးညာလိုက်တာနဲ့ပတ်သက်ပြီးတပ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကဗိုလ်မှူးချုပ်ဇော်မင်းထွန်းကကြီးညာရင်လုပ်ငန်းစဉ်ကိုတိုးတက်စေမဲ့ကိစ္စမှန်သမျှကိုအပြူတပိုးမြင်ကြောင်း RFU ကိုပြောပါပါတယ်ခင်ဗျာ။ဘန်တွေအပေါ်ပြည်သူတွေရဲ့ယုံကြည်မှုကိုမူတည်ပြီးရွှေဈေးနဲ့ဒေါ်လာဈေးကွက်တည်ငြိမ်လာတယ်လို့ဗိုလ်ဗန်သူဩကတတအူးဖြစ်တဲ့ဦးစိုးမင်းကသတင်းထုတ်ကိုပြောလိုက်ပါလေ။ ငွေလုံးချင်းချိတ်ထားတဲ့လုပ်ငန်းရှင်တွေစက်တင်ဘာလကုန်မှာပြန်ဆက်ရမယ်ဆိုပြီးသတင်းတွေထွက်ပေါ်နေတဲ့အပေါ်မြင်းမြန်ရမှာတော့အဲ့ဒါလိုအချိန်ကန့်သတ်ထားတာမရှိပဲတက်ဆိုင်ရာဘဏ်နဲ့လုပ်ငန်းရှင်တွေငွေချိတ်ခဲ့တဲ့အချိန်အတိုင်းအတာပေါ်မူတည်ရဲလို့ဦးစိုးမြင့်ကပြောပါလာ။ဘဏ်ကိစ္စကောလာဟလတွေကိုမယုံကြည်ကြဖို့နိုင်ငံတော်အတိုင်းအမြန်ပို့ကုန်ဒေါန်စန်းစုကြီးနဲ့ဘောဘံကပြည်သူတွေကိုတိုက်တွန်းချက်ထွက်ပေါ်အပြီးမှာအမေရိကန်ဒေါ်လာဈေးပြန်လဲချစင်းလာပြီးရွှေဈေးဟာလည်းတကြက်သားကိုအရင်ကချက်73သိန်းရှိခဲ့ရာကနေ72သိန်းကျော်အထိပြန်လဲချစင်းလာတာဖြစ်ပါပါတယ်ခင်ဗျာ။ အဂိလိုက်ဆိုင်ဆမှုတိုက်ဖြည့်ရေးဥရီပုံမှန်56 ನೇ တရားစွဲဆိုကမ်းထားတဲ့ PPI ဆေးဝါးဆိုင်ုံမှဒေါက်တာအောင်စောကိုရန်ကုန်မြို့ပိုင်းခရိုင်တရားရုံးမှာဒီကနေ့စတင်ရုံးထုတ်ခဲ့ပါဗါတယ်သူဟာဆေးဝါးဆိုင်ုံအတွက်လိုအပ်တဲ့ပစ္စည်းတွေဝယ်ယူရမှာအဂိလိုက်ဆိုင်ဆမှုတွေရှိခဲ့တယ်လို့စွပ်စွဲခံထားတာဖြစ်ပါတယ်ဒီကနေ့ရုံးချိန်မှာဆက်ရုံဝန်ထမ်းတွေတော်တော်များများလာရောက်ဝ ễn ရင်အားပေးခဲ့ကြပါဗျာ သိမ်းမကြခင်မှာပဲအဂတိလိုက်စားမှုကော်မရှင်ကလည်းပြည်ညာချက်ထုတ်ပြန်ခဲ့ပြီးဒီမှုမှာဥပဒေနဲ့အညီအေးအေး uint နိုင်မှုခိုင်လုံတဲ့တည်တည်အထောက်အထားတွေရှိထားတဲ့အများပြည်သူတွေအတွက်အချိန်မီကာကွယ်တားဆီးဖို့လိုအပ်တဲ့အကြောင်းတရားစွဲဆိုခဲ့ရတာဖြစ်တဲ့အကြောင်းပြောဆိုထားပါပါတယ်ဒီလိုတရားမစွဲခင်မှာအဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကစုံစမ်းစစ်ဆေးအဖွဲဖွဲပြီးစစ်ဆေးခဲ့တာပါဒေါက်တာအောင်စောကိုစက်တင်ဘာလ6ရက်နေ့ကအင်းစိန်မြို့မှာရေစကန်မှာဖမ်းဆီးပြီးစစ်ဆေးနေတာဖြစ်ပါတယ် အခုစ pues er ွဲဆိုထားတဲ့အဂရီလိုက်စာမှုတိုက်ဖြစ်ရေပုံမှန်96ရပြစ်မှုကျူးလွန်ကြောင်းထင်ရှားရင်ထောင်ဒဏ်၁၀နှစ်ထိအမြင့်ဆုံးချမှတ်နိုင်ပါလိမ့်ခင်ဗျာ။ဘာသာရေးလွတ်လပ်မှုမရှိကြောင်းပြောခဲ့တဲ့ကချင်နှင်ချင်းခရစ်ယာန်အဖွဲ့ချုပ် KBC ဥက္ကဋ္ဌဒေါက်တာကလမ်ဆန်ဆွန်ကိုတရားစွဲဆိုထားတဲ့အမှုကိုတမတော်ကပြန်ယူသိမ်းလိုက်ပါတယ်။အမေရိကန်သမ္မတဒိုနယ်ထရန့်ရဲ့တွန်းဆောင်ခြင်းမြန်မာနိုင်ငံမှာဘာသာရေးလွတ်လပ်မှုမရှိကြောင်းနဲ့လူနည်းစုတိုင်းရင်းသားတွေအရေးနဲ့ပတ်သက်ပြီးဒေါက်တာကလမ်ဆန်ဆွန်ရဲ့ပြောကြားမှုကိုတမတော်ကပြီးခဲ့တဲ့28နှစ်မှာတရားစွဲဆိုခဲ့တာပါ။ တရားလိုဖြစ်တဲ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ဒုတိယဗိုလ်မှူးကြီးတန်းထိုက်ကတရားစစ်စုံတာကိုပြန်ရုပ်သိမ်းခဲ့တဲ့အတွက်တရားရုံးကအမှုကိုပိတ်လိုက်တဲ့အကြောင်းထုတ်ပြန်ထားပါလေအခုလိုအမှုပြန်ရုပ်သိမ်းဖို့ဖိအားတစုံတရာမပေးခဲ့ဘူးလို့တပ်မတော်သတင်းမှန်ပြန်ကြားရေးဖွက်က RFA ကိုပြောပါတယ်ဒေါက်တာကလမ်ဆန်ဆွန်ကတော့ဒီကိစ္စကိုပြည်အောင်စုအစိုးရကတစဉ်ကြားသိထားပြီးမှအမှုရုပ်သိမ်းချောင်းစာကူတော့မရသေးဘူးလို့ပြောပါတယ်ပြီးခဲ့တဲ့စက်တင်ဘာလငိုင်းနေ့ကအမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနကနေဒေါက်တာကလမ်ဆန်ဆွန်တရားစစ်စုံခံထားရတဲ့အပေါ်ဆိုရင်ချင်းကြီးညာချက်ထုတ်ပြန်ခဲ့ပါတယ်ခင်ဗျာ IRT အတိုင်းပြ apor မြို့နယ်မှာစက်တင်ဘာလတရနေ့ကမြုံတိုင်းကျောင်းပင်လေတဲ့မျိုးပါသွားတဲ့ပာမှုနယ်ကရေလုံသား53ရောက်ချောင်းစုံမြို့နယ်က69ရောက်ကိုကေတင်နိုင်ခဲ့ပါတယ်ပင်လေအပြစ်မှာလေပြင်းတိုက်ခဲ့မှုကြောင့်ငါးဖက်နေတဲ့ရေလုံသားအတော်များများကြားပေါုံတွေနဲ့ပင်လေတဲ့မျိုးပါသွားတာပါပင်လေတဲ့မှာကြံနေသေးတဲ့ရေလုံသားတွေကိုတက်မရောရေတက်ကဆက်ပြီးရှာဖွေနေတယ်လို့ပာမှုနယ်အုပ်ချုပ်ရေးမှူးဦးစုံမူးအောင်ကပြောပါတယ်ကေတင်နိုင်ခဲ့တဲ့ရေလုံသားတွေကိုမနေ့ကလူကယ်ပြန်ဝင်ကြီးဌာနနဲ့ပြည်နယ်အစိုးရကထောက်ပံ့ခြင်းတွေပေးခဲ့ပါတယ် လောလောဆယ်ဖြားပု um. in in ံမျိုးနယ်ကနေပျောက်ဆုံးသွားတဲ့ရေလုံသားတွေထဲမှာအသေးပြောက်တော့မရှိသေးဘူးလို့ဖြားပုံခရိုင်ငါးလုံငန်းအူစီးဌာနက RFA ကိုပြောပါပါတယ်ခင်ဗျ။မြန်မာလူတွေရဲ့တမိုင်းမှာဗြိတိရှ်နေကျစန့်ကျင်ရင်းနဲ့မြို့ချစိတ်သက်တွေစတင်မိုးဖောက်ခဲ့သူဖြစ်ထင်ရှားတဲ့ဆရာတော်ဥအုဒ္ဓမပြည်လွန်တော်မူတဲ့နှစ်80ပြည့်အခမ်းအနားကိုစစ်တွေမြို့မှာဒီကနေ့ကျင်းပခဲ့ပါဗါဒအခမ်းအနားကိုပြည်နယ်ဝန်ကြီးချုပ်ဦးညီဘူးတက်ရောက်လာတာမတွေ့ရဘဲပြည်နယ်စီပင်သားရဲ့ဝင်ကြီးလုံချွေးင်းနဲ့နေဆက်ရီယာဝင်ကြီးနဲ့တာဝန်ရှိသူတွေချို့တာတက်ရောက်ခဲ့တာဖြစ်ပါလေ။ အခုဒီနေ့မှာရခိုင်ပြည်နယ်အစိုးရအဖွဲ့ကနှစ်စင်ပြုလုပ်နေကြတာငတာတော်တွေကိုအာယုံဇွန်ဆက်ကလူန်းတာမတွေ့ရဘူးလို့လဲသိရပါတယ်အခုနှစ်အတွင်းတက်မတော်နယ်အေအေအဖွဲ့အစည်းတိုက်ပွဲတွေပြင်းထန်လာပြီးနောက်နှစ်စင်ကျင်းပတဲ့ရခိုင်ကျိုးရွာရထားဆွေပွဲဖြတ်သိမ်းခဲ့ရတယ်လို့အစိုးရကအູ້ဆောင်ကျင်းပတဲ့ရခိုင်ကျိုးရွာတချံပွဲကိုလည်းဖြတ်သိမ်းခဲ့ပါတယ်ဆရာတော်ဥပဒမပြန်လောတော်မူတဲ့နေ့ကိုတရားဝင်ရုံးပိတ်ရက်အဖြစ်သတ်မှတ်ဖို့ရခိုင်ဒေသခံတွေကနှစ်စင်တောင်းဆိုခဲ့ကြပါတယ်ခင်ဗျာဒီကနေ့ညနေခင်းတရက်နေ့ကတော့ဒီလောက်ပါပဲခင်ဗျာနောက်တစ်ပွဲကိုကြည့်ရှုနားဆင်တဲ့အတွက်ကျ Thank you